ကျွန်တော်တို့လူထုကောင်းဆောင်တော့နိုင်ငံတော်တစ်ချက်နဲ့စတင်ဖွင့်လှစ်တော့မှာဖြစ်ပါတယ်။ဒါကြောင့်မလို့ပြင်သက်ကြီးအနေနဲ့ဗတ်တက်ရက်ပြီးလိုင်းတက်ပြီးဆို